ကရင်ပြည်နယ်ဖမ်းအမျိုးနဲ့တာမညကျေးရွာအုပ်စုဝင်းစိန်ကျေးရွာမှာတကောင်စင်းကောက်ယူမဲ့အဖွဲ့ကိုလုံခြုံရေးဆောင်ရွက်ပေးနေတဲ့စစ်ကောင်စီတပ်ပြစ်ခတ်တိုက်ခတ်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးသွားတယ်လို့နယ်မြေခံသတင်းအရင်းမြစ်တွေကပြောပါတယ်။အောက်တိုဘာလ10ရက်နေ့မနက်9နာရီအချိန်ခန့်ကဖမ်းအမျိုးနဲ့တာမညကျေးရွာမြောက်ဘက်ဝင်းစိန်ကျေးရွာဝင်းစိန်ဖုန်ကြီးကျောင်းမောဝအနီးမှာတကောင်စင်းကောက်ခံခဲ့တဲ့အဖွဲ့ကိုလက်နက်ကင်အဖွဲ့စည်းတစ်ခုကပြစ်ခတ်တိုက်ခတ်မှုလုံဆောင်ခဲ့တယ်လို့နယ်မြေခံသတင်းအရင်းမြစ်တွေကဆိုပါတယ်ဝင်းစိန်ကျေးရွာထဲမှာတကောင်စင်းကောက်ယူနေတဲ့အဖွဲ့ကိုလုံခြုံရေးယူပေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေလိုက်ပါလာတဲ့ရင်းတစည်းအားလက်နက်ကိုင်အဖွဲ့တစ်ဖွဲ့က RPG နဲ့အနီးကပ်ပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပြီးပစ်ခတ်ခံရမှုကြောင့်စစ်ကောင်စီတပ်သား3ဦးသေဆုံးက3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ပစ်ခတ်တိုက်ခိုက်မှုဖြစ်ပွားခဲ့တဲ့နေရာဒေသဟာ BGF KNU KNLABC DKBA KNU စတဲ့ကရင်လက်နက်ကိုင်အဖွဲ့စည်းတွေတွာလာလှုပ်ရှားတဲ့နေရာဒေသဖြစ်ပါတယ်လက်ရှိမှာတော့ပြစ်ခတ်မှုဖြစ်ပွားခဲ့တဲ့တာဝညဝင်းစိန်ကျေးရွာဘက်ကိုစစ်ကောင်စီတပ်ဖွဲ့ဝင်အင်အားအများပြားနဲ့ရောက်ရှိနေရယူထားတဲ့အတွက်ဒေသခံပြည်သူတွေကြားစိုးရိမ်ပူပန်မှုတွေရှိနေတယ်လို့သိရပါဗျ။စစ်ကောင်စီအားပေးလော်ဘီတွေရဲ့ဖော်ပြချက်အရတကောင်စင်းကောက်ယူနေတဲ့အဖွဲ့ကိုလုံခြုံရေးယူပေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေလိုက်ပါလာတဲ့ရင်းတစည်းအား KNU PDF တပ်ဖွဲ့က RPG လက်နက်နဲ့ပစ်ခတ်ခဲ့တာဖြစ်တယ်လို့စွပ်စွဲထားပါတယ်ပြစ်ခတ်မှုဆောင်ရွက်နေတဲ့အဖွဲ့ကိုစစ်ကောင်စီတပ်စစ်ကြောင်းကလိုက်လံရှင်းလင်းနေပြီးပြစ်ခတ်မှုဖြစ်ပွားရာနေရာအနီးမှာ RPG တက်လက်သိမ်းဆီးရမိခဲ့တယ်လို့စစ်တပ်လော်ဘီတွေရဲ့လူမှုကွန်ရက် Telegram Channel တွေမှာရေးသားဖော်ပြတာတွေရှိနေပါတယ်